အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ CAG ကွန်ပျူတာမှာကိုရစာဖြစ်ပါတယ်ဒီနေ့ Photoshop CC 2019မှာရှိတဲ့ Action Panel အကြောင်းလေ့လာမှာဖြစ်ပါတယ် Windows ထဲက Action ဆိုတာကိုခေါ်လိုက်ပါမယ်ဒီမှာဆိုရင် Action ထဲမှာ Ready Made လုပ်ပြီးသား Action လေးတွေအများကြီးပါနေတာကိုတွေ့မြင်မှာပါ Action ဆိုတာဟာကိုကလုပ်စရာမလိုပဲစက်က Automatic လုပ်သွားတဲ့ Effect တွေဖြစ်ပါတယ်ဥပမာဒီနေရာမှာကျွန်တော် Wood Frame ကိုရွေးပြီးတော့ Play လုပ်လိုက်မယ်ဆိုလို့ရှိရင်ဒီပုံလေးမှာတစ်ခါတည်းဒီ frame effect လေးဒီတက်သားပေါင်ပုံစံမျိုးလေးပေါင်ခွတ်သွားတာကိုတွေ့မြင်မှာဖြစ်ပါတယ်ဒါဟာ Photoshop automated ready made effect ကိုသုံးလိုက်ခြင်းပဲဖြစ်ပါတယ်ဒီအပြင်တခြား action တွေလည်းတစ်ချက်မှရှိပါသေးတယ်ယခုဒီမှာဆိုလို့ရှိရင် frame ရှိမယ်နောက်ကျွန်တော်ဒီထဲမှာဆိုတခြား frame effect တွေလည်းရှိနိုင်ပါသေးတယ်ဆိုတော့ဒါတွေရောတခြား effect တွေဖြစ်ပါတယ်ယခုဒီ menu ကျွန်တော်ဒီ menu ကနေ frame ကိုခေါ်လိုက်မယ်ဒါဆိုဒီထက်မှာ frame ထဲမှာထပ်ပြီးတော့တခြား frame တွေအများကြီးရှိနေပါသေးတယ်အခုဒီထဲမှာ rebel လေးရွေးလိုက်မယ်သူ့ကို play လုပ်ကြည့်လိုက်မယ်ဒါဆိုရင်ခုနကပုံလေးကို rebel ဒီ effect လေးသုံးတော့တွေ့ရမှာပါကျွန်တော်ဒီပုံလေးကိုပိတ်လိုက်မယ်ပြန်ဖွင့်မယ်ပြီးတော့ rebel frame လေး play လုပ်ကြည့်လိုက်မယ်ဒါဆိုရင်ဒီပုံမှာဒီ rebel effect လေးဝင်သွားတော့တွေ့ရမှာပါကျွန်တော် revert ပြန်လုပ်မယ်နောက်ထပ် effect တစ်ခုစမ်းကြည့်ပါဦးမယ်ဒီနေရာမှာ wave frameဒါဆိုလို့ကျွန်တော်တို့ bound ton လေးတွေဖန်တီးသွားတော့တွေ့ရမှာပါဒါဟာထပ်ထည့်ထားတာမဟုတ်ပါဘူးဒီ Photoshop install လုပ်တဲ့ကွာ automatic ပါလာတဲ့ effect တွေဖြစ်ပါတယ်ဒီလိုမျိုးပဲတခြား effect တွေလည်းတစ်ချက်မှရှိနေပါသေးတယ်ယခုဒီ action panel ရဲ့ menu ကနေပြီးတော့ကျွန်တော်ဒါ texture ကိုယူလိုက်ပါမယ်ဒါဆိုရင် texture ဆိုတဲ့ folder ဖွင့်သွားပါတယ် texture ထဲမှာဆိုရင်ဆိုပါစို့ကျွန်တော်ဒီမှာwood ရွေးပါမယ် wood ဆိုတာတက်သားလိုမျိုးဒီပုံကြီးတစ်ခုလုံးကိုတက်သား frame ပုံစံမျိုးဖြစ်သွားအောင်ဖန်တီးလိုက်တာဖြစ်ပါတယ်ဆိုတော့ဒီမှာdata effect ဖြစ်သွားတာတွေ့မြင်ပါပါယခုလိုမျိုး okay ဆိုလို့ရှိရင်လည်း break မှာဆိုရင်ကျွန်တော်ဒီကနေ play လုပ်လိုက်ပြီဆိုတာနဲ့ဒီ okay ပုံစံမျိုးမြင်ရမယ်okay မြင်ကျွန်တော်ဒီမှာmarble ဆိုတာကြောက်ပြားပုံစံမျိုးဒါဖန်တီးလိုက်ခြင်းပဲဖြစ်ပါတယ်ဒီလိုမျိုး effect တွေကိုဒါ ready made လုပ်ပြီးသား effect တွေဖြစ်ပါတယ်အကယ်၍မြန်ဒီ effect တွေကိုကိုကမိမိဘာသာဖန်တီးခြင်းနဲ့ဆိုလို့ရှိရင်လည်း effect တွေကျွန်တော်တို့ဖန်တီးနိုင်ပါတယ်အခုဒီ folder လေးခောက်ထားလိုက်မယ်ကျွန်တော်ကိုယ်ပိုင် effect တစ်ခုကိုယ်ပိုင် action တစ်ခုဖန်တီးဖို့အတွက်ဒါ new folder နှိပ်လိုက်မယ်ဒါဆိုရင် new set မှာကျွန်တော် my action လို့ပေးလိုက်ပါမယ် my actionဒီထက်မှာသွားပြီးတော့ action တစ်ခု create လုပ်ပါမယ်ဒါကြောင့် new action ဆိုတော့ဒီမှာဘာနာမည်ပေးမလဲဆိုရင်ကျွန်တော် frame လို့ပေးလိုက်ပါမယ်တခြားနာမည်ပေးလဲရပါတယ်ဆိုတော့ဒီနေ့မှာကျွန်တော် frame ဘယ်မှာသွားသိမ်းမလဲဆိုရင်ခုန my action ဆိုတဲ့ folder ထဲမှာသိမ်းပါမယ်ဒါကြောင့် record ဆိုတော့ဒီမှာ record စလုပ်နေပါပြီအခုကျွန်တော်ဒီပုံလေးကိုframe လေးတစ်ခု bound လေးတစ်ခုကုတ်ကြည့်ပါမယ်ဒါကြောင့် rectangle tool လေးနဲ့အခုလိုမျိုး၄တောင်လေးဆွဲလိုက်မယ်ပြီးလို့ရှိရင် select ထဲက modify ထဲက border ရဲ့အရွယ်အစားကိုကျွန်တော်10လောက်ထားလိုက်ပါမယ်ပြီးတော့ okay ဒါဆိုရင်ဒီမှာ frame လေးတစ်ခုခုတ်ဖို့ bound လေးရလာပါပြီဆိုတော့ foreground color ကိုကျွန်တော်အနီရောင်လေးထားလိုက်မယ်ပြီးတော့ edit ထဲကနေ fill ဆိုတော့ဘယ်ရောင်ယူမလဲဆိုရင် foreground color ကိုသုံးပါမယ် okay ဒါဆိုရင်ဒီထက်မှာframe လေးကွတ်တော့တွေ့ရမှာပါဆိုတော့ကျွန်တော်တို့သွားတဲ့ step တွေအားလုံးကိုစက်ကသူ့ဘက်သူလိုက်ပြီးတော့မှတ်နေပါပြီဒီမှာ select ဖြောက်ပါမယ် select ထဲက deselect ဒါဆိုရင်ဒီမှာ deselect ဆိုပြီးထပ်ပြီးတော့ record လုပ်သွားပါတယ်ယခုဒီ action ကို stop လုပ်တော့မယ်ဆိုရင် stop ဒါဆိုရင်အခုကျွန်တော်လုပ်သမျှ step တွေလိုက်ပြီးမမှတ်တော့ပါဘူးဒီ file လေးကိုကျွန်တော် close လုပ်လိုက်မယ်ပြီးလို့ရှိရင်ခုနကဒီထက်ကဒီ file view လေးကိုဖွင့်လိုက်ပါမယ် file view လေးမှာဒီ frame effect လေးကို play လုပ်လိုက်မယ်ဆိုလို့ရှိရင်တော့ခုနကလုပ်သွားတဲ့ step တွေကပြန်လုပ်စရာမလိုတော့ဘဲနဲ့ ready made ဒီ effect လေးတစ်ခုဖန်တီးသွားတာကိုတွေ့မြင်မှာဖြစ်ပါတယ်အခုလိုမျိုး effect တွေကိုကိုယ်တိုင်ဖန်တီးခြင်းဒီထက်မှရှိပြီးသား effect တွေကိုသုံးကြည့်မယ်ဆိုလို့ရှိရင်တော့ဒါတော်တော်လေးလွယ်လွယ်ကူကူနဲ့ဒီပုံတွေကိုဖန်တီးလို့ရနေတာကိုတွေ့မြင်မှာဖြစ်ပါတယ်အခုဒီမှာ file လေးကိုပိတ်လိုက်ပါမယ်အခုဒီမှာ file လေးကိုပြန်ဖွင့်လိုက်ပါမယ်ဒီထက်မှဆိုရင် action panel ထဲမှာ effect တွေဟာရှုပ်နေပါတယ်ဒါကြောင့်အားလုံးရှင်းသွားအောင်လို့ menu ကနေပြီးတော့ reset လုပ်ပါမယ် reset action ဒါဆိုရင် default action တစ်ခုပဲရှိပါတော့တယ်နောက်ထပ်ဒီပုံလေးကို effect ပေးဖို့အတွက်ကျွန်တော်ဒီမှာ texture ကျွန်တော်ဒီမှာ image ဆိုတဲ့ effect လေးကိုရွေးလိုက်ပါမယ် image ထဲမှာရှိတဲ့ light ray ကိုရွေးပြီးတော့ play လုပ်ကြည့်ပါမယ်ဒါဆိုရင်ဒီမှာမိုးတွေရွာနေတဲ့ပုံစံမျိုး effect လေးရရှိလာတာကိုတွေ့မြင်ရမှာပါကျွန်တော် revert ပြန်လုပ်မယ်ပြီးတော့နောက်ထပ် effect တစ်ခုစမ်းကြည့်ပါမယ်ဥပမာဒီထဲကနေပြီးတော့ wine poster ဒါဆိုလို့ရှိရင်ဒီစီစေးနဲ့ရေဆွဲပကြီးဆွဲထားတဲ့ပုံစံမျိုးလေးဖြစ်နေတာကိုတွေ့မြင်မှာပါပြီးတော့ revert ပြန်လုပ်မယ်နောက်ထပ် effect တွေလည်းတစ်ချက်မှအများကြီးရှိနေပါသေးတယ်ဆိုတော့ဥပမာဒီထက်မှာကျွန်တော်
blizzard တုံးကြည့်ပါမယ်ဒါဆိုရင်ဒီလိုမျိုး effect လေးတွေရှိနေတာကိုတွေ့မြင်ဖြစ်ပါတယ်ဒါကြောင့်မလို့ဒီ ready made effect တွေကို preset လုပ်တာပဲဖြစ်ဖြစ်ပြင်မ effect တွေကိုဒီထက်ကို human user solution လည်းဒီထက်ကနေပြီးတော့ကျွန်တော်တို့ဒီ load action နောက် load action ကနေမိမိလိုချင်တဲ့ action ကိုတွားရွေးပြီးရွေးလိုက်မယ်ဆိုရင်အခုလိုမျိုး action panel ထဲမှာ action တွေရောက်လာမှာပါသူတို့ play လုပ်လိုက်ခြင်းအပြင်ပုံတွေဟာ automated ready made effect တွေဝင်သွားတာကိုတွေ့မြင်မှာဖြစ်ပါတယ်ဆိုတော့ action တွေဟာ ready made လုပ်ပြီးသား effect တွေကိုသုံးနိုင်တယ်လို့မိမိဘာသာလဲ action တွေဖန်တီးနိုင်တယ်ဆိုတာကိုဖော်ပြရင်းနဲ့ကျွန်တော်ရဲ့သင်ခန်းစာလေးဒီတင်မဲ့ညီကုန်းချုပ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်